ဒီနေ့ကတော့ဒါပစုံထုတ်စီပြန်ပါနော်ဒါကျွန်တော်လက်ရတယ်စကောင်းပဲပေါ်မယ်ဘယ်လိုပြောလဲဆိုတော့ကိုယ့်အဖို့ပြောဒီလိုထမင်းဟင်းနေချက်တက်ဖို့လေအမေရလေတကယ်အသေးစိတ်ကိုလို့တင်ခဲ့ပြရပါတော့အမေရရလေဘယ်လိုပဲဖြစ်ဖြစ်တကယ်သူ့ညံနေတလောက်လေးရတော့လေလူတယောက်ရက်တည်နိုင်အောင်တော့အကုန်လုပ်ခဲ့ပြီအဲကြောင့်အမေလည်းကျေးဇူးတင်တယ်ချက်တယ်တတိလေးရတယ်လွမ်းနေပါနော်အခုဒါအမေတင်ခဲ့ပြီးတဲ့ဟာနဲ့ပါနော်အခုအဖေကိုပြန်ချက်ကျွေးခွင့်ရတယ်အမောက်ပြန်ချက်ကျွေးခွင့်ရတယ်ဒီနေ့ကလည်းဘယ်နဲ့ဆန်နေရဆိုတော့အလုပ်တွေကလည်းမစားသေးဘူးဆိုတော့အိမ်မှာနေတော့လေဘယ်လိုပဲဖြစ်ဖြစ်ကိုလက်ရလေးချက်ကျွေးရတာဝယ်ကျွေးရတဲ့ဆိုင်တော့ပို့ပြီးတော့အဖေလည်းမိမ့်လေးစားရတယ်ပေါ့နော်အမလည်းမိမ့်လေးစားရတယ်ကိုသူတို့နဲ့ရှိနေတော့ကတော့တာဝန်ကြီးစနေကျွန်တော်ကဘယ်သူနဲ့ရှိနေတော့ကတော့အခုတာဝန်ကြီးလေးပဲလုပ်ပေးခြင်းတယ်ဒါကျွန်တော်ရဲ့စေတနာကောင်းလို့လာတော့ဒီမှာကျစားကောင်းပဲပုံပဲ